Play, play. ละออว่ะแกมวยยัวเลยนะเอาเด็ดละแกหลูอธิไม่อยู่ล่ะเปียทีมมาเดียวละดีอ่ะหลานก็มาโอ้โหอ้าวนอกละเว้ยบ่ หมูยัวเนี่ยเหรอสินดีบ่โบลิพอดะพอดะเลยเนี่ยละออว่ะเนาะคลีโดซาเปวีบ่ซิดูซิดูคายมิเมเฮ้ยอ่ะเฮ้ยอ่ะ สาบเฉยละออว่ะเนาะเปลี่ยนเปลี่ยนเปลี่ยนด้วยเปลี่ยนพอดิมาดิโอลาจิบาลูกเฮ้ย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 เฮ้
ก้อนลงมาก้อนจะจีบคนนี้ดูลาออกมาเนาะมันไม่ได้ดูไอ้รอบลาออกลูบีบีเลยเอ้ยมันลูบเอากว่าดีเนี่ยข้าวอ่ะบรอดลงคนนี้ดูบรอดลงมีบ้างวันละก็ดีกว่าบีจีนี่เนี่ยเนาะบีจีอ่ะอยู่เนี่ยมาขัดเนี่ยบีจีสวยเลยอ่ะก้องมาแล้วชื่อชาโอ้ยก้อนกว่าวุ้ยบ่เอ้ตูละบ่เนาะคุณน่ะซ้าไล่เดี๋ยวล่ะกูอีบ่ซ้าบ่อูยาลูกมาตีบ่เว้ลูกกูชิงไว้เอาเนาะอ้ายเนี่ยละอนัยจิ่นน่ะลูกจับดิจับดิไผจีเนี่ยกะเลือโหลาช่องละตูบ่เนาะแกบ้ามาไอ้ก้องมาไอ้มาล้วนไปได้မင်္ဂလာပါတဲ့တက်ပြမပြောဘူးလို့ဟောမှာပါလို့ရဟောဘူးရစီလုံးဟောတမက်ရမယ်လို့ဟောကဲတူလာပါတော့ကောင်းကောင်းခွလီကိုနောက်ချထောက်တယ်ခွာချင်းยาตรีละบ่เนาะแกต้มมาผิดบ่เนาะปลีโดโหลอ่ะลงมาช่องมาผิดอ่ะกูอยู่ก้อนๆนอกถอดแท้ๆจ้าดิลูกนอกถอดแล้วโคละบ่ได้มั้ยล่ะครับฮะนอกบ่เนี่ยอูลีก็มาเนาะโคละบ่เนาะอ่ําดอเนเน่ลีอ่ําดอကိုချုံရောက်ဖွဲပါပိုင်လေးခတ်ချင်ပါလေလာခဲလို့ခတ်ချင်လာခဲလို့ဟောကောင်းမြန်ပြီးကောရှိ ው လာခဲလို့ဟောခတ်ပေးနေတယ်လို့လက်ဖိုးပါနော်ဘိုးရီကတပွဲပွဲလေးနေဟေးယာกว่าถองไปได้อีอ่ะเลยกว่าหาลงมาเลยบ่มาแล้วฮะเนี่ยท้ายมาทําแกญาไว้มาโคละบ่เนาะเอามาเลยเอ๊ะที่มาเลยเอ๊ะฮะก็มาเนาะต้องเชิญละโพว่ะเนาะเอ๊ะอะไรมาอะไรมาก้องมาเลยกว่าคุณลีโอก้องมาคุณเชียร์โรจี้โอ้ก้องมาว่าด้วยนี่ฟาบิเชนโคละกันสีลงโนไม่ไม่เอาไปละมาเอาไปเอามาไปสิก็นอกถอดไปกว่าเฮ้ยไปละบ่เนาะ
်ကွေးလေးတွေကလဲတယ်နော်ကင်တက်တယ်ဒီမှန်းကြီးနောက်ကိုထောက်လာဖိုက်လာပါနော်ဖြစ်တယ်ကွဖြစ်တယ်နောက်လုံးထောက်တယ်နောက်ကိုကြတယ်အားမတင်အေးအဲ့လိုတင်ခံတယ်ဆောက်ကြည့်လက်ဖိုက်ပါအေးလို့နောက်တော့ခီမိုးပြအောင်ကောင်းလိုက်တယောက်လောက်ရှာအောင်ဝေးပွဲခတ်ပြီးသွားပြီလို့ကောင်းနေတရားခြေထုတ်ထိုင်တော့တည်တာပေါ့ခြေထုတ်ထိုင်တော့လေရှင်ကိုကြီးတို့လွတ်ပါရဲ့လို့ကိုကြီးမင်းကိုတို့လိုင်းမှနေပါတယ်လို့လက်ဖိုက်ပါနော်စီလုံးစားပေးစီလုံးစားပေးတော့ပါလို့လိုင်းဖတ်ပါလို့လွတ်ပါပြီလို့စီလုံးလာပြောင်းလို့အော်လည်းညိပါတော့အနေပါဘာဖိုက်လက်ပါနော်ဟာနောက်ပဲလာမကားဗမာမဟုတ်တော့ရှမ်းတော့ဒီဗမာလူကြီးអော်နေတာတရားယူပါတဲ့ဟေးထောင်ကျော်ရပါပြီစီလုံးတော်ဟာလေးလုံးလိုက်ရမှာနော်စစ်လက်ပါဘရော်လည်းချိန်ပါစစ်လက်ပါထောက်ပြန်ပြီဝေးပါလားအဲ့လိုထောက်တာတွေပေါင်းတာနော်သူကကင်တက်ဆိုထောက်တာလက်စစ်ပါနော်ဟုတ်ပါရဲ့နော်ဘောကိုယူတော့မယ်နော်ဘယ်လိုဘရိုတော့ဟောအာငြိမ်းပါကွာဘယ်လိုဘရိုမလဲအဲ့လိုကကောင်းပါနော်စီလိုဟိုဘက်ကရရတယ်ဟောဒီဘက်ကြော်လာဟာကိုရာလုပ်ဝဲမုံမှန်ကန်ချနေတာလေလုပ်ဝဲမှာပတ်ဆက်နေနဲ့ထက်ဆုံးနေတာလို့အော်ကောင်းပါကွာလုံးလုံးကိုယ်တိုင်ကလုံးဝမိုက်တန်ထိုးရပဲစားပင်ဒီတို့ကမမြင်ရသေးပါခင်ဗျလက်စစ်ပါနော်စီလုံးစားပဲဟာကောင်းပါကွာခွေးလေးတို့လန်ကြီးကိုအုတ်ချလိုက်ကဲမိုးလေးဖိုးဖိုးလေးနဲ့နော်အိမ်မှာအိပ်ပြီးကြည့်မဲ့လူတွေကတော့နော်ကောင်းပါလေးနဲ့ဆိုဘလောက်တော့နှက်ကောင်းပဲကိုရမိုးရွာတိုင်းလာလွင့်ပြရဒီလေးပါလာတက်ရအောင်လက်စစ်ပါနော်ဘလောက်ကောင်းတော့ကောင်းလေးပါဘလို့မိုးလေးနဲ့နော်လက်စစ်ပါနော်လက်စစ်ပါနော်စီလုံးစားပဲအေးဟောဒါမှမပေါ့ပါဘူးဟုတ်ပါတယ်ဟုတ်ပဲလာမှာကဲခလီတို့စားမယ်စစ်လက်ပါဟောနော်ဒီလုံးနဲ့ချင်းဖန်းတာတလုံးအဲတလုံးဆဲပြီနော်အကောင်းမှန်ကွာထောင်ကြီးရတယ်ကွာဒိန်းဆောင်နော်ခလီတို့ထောင်ဝေးလာတာကျူနေရောမထလိုက်တန်တချောတော့လဲတန်တော့ကွက်တီเซเว่นละบาเนาะบลูဖြစ်တာမတ်မမြာလေးဟုတ်ဟုတ်ไอ้ก็เซมี่กันโอ้ไอ้ละบาเนาะปรมาพွဲก็တော့ละเก้งน้องเก้งมันนี่ล่ะชื่อนายละบาเนาะဘာဖြစ်တာဒီပွဲကကိုယ်ဟိုဘက်ကလည်းကောင်းတော်တော်စီးပါလားလေဆောင်ရမ်းမှုစီးရမ်းမှုပဲနေတယ်မိုးရွာနေတာကိုကြည့်နေကြတယ်ဟာဟုတ်တယ်ကိုကြီးဒီလိုပေါ့ပြောပြပါဝါသနာဆိုတော့အိုင်းကြပါပြထောင်ပေးလာလေကြီးအောင်လို့ပါကဲမဖြစ်နိုင်ဘူးဖြစ်နိုင်လို့လက်ကိန်းတော်ကိန်းတော်ပဲလက်အော်ဖြစ်သွားပြီနှစ်ပွဲတော့နောက်တစ်ပွဲကြံသေးတယ်ဝါသနာပေါ့ဗျာဟုတ်တယ်ကိုကြီးဝါသနာပေါ့ဒီလိုပဲလဲဘာလို့ဖတ်သူအိယာတွေကကြီးနေတယ်ကျွန်တော်ကိုကြီးတွေကြီးလို့ရအောင်လာလွတ်နေတာသူပါရဟာကိန်းဝင်လက်ကိန်းပြတ်ဟာမှာဝဲရတော့လက်ကိန်းနဲ့ဂိန်းသွားနော်
滚清的呢，滚清的。不行不行。这边来没差了，这边乱来没。注意啊，喂。谁弄的？注意啊，我那单，那我小小来，那我看嘛，喏。啊，无理啊，喏。啊，阿斌你来，没过啊？五百一。古巴一线，咱古巴一啥的撇掉呢？啊，古巴一啥的，你管嘛？古巴一有不着个啥毛病呢？他回来。先看你的，没没几，先看你的啊！我古古拉都那么低物，啊，风怎么样？变了？那好吧。妈，我不是那来的，西龙路小的，那我拉进去嘛。听我讲，刘姐，喂，一路没下来，那不然我给拉给你，给你，就买路，不洗了，我。来，哦，完了。搞的话，等于钱多了。快回来嘛！那把的，就拿来走路，拿在那，走路嘛，这边的话，我拿一根木木药的，拿几根。那我买两个。两万吗？不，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 好，你走啦！我妈今天不拉路哈，路下拉不买，你啥的呀？对，那关嘛了，其中都他妈人都傻呀。该几块饼了？边上那个木的圆的，木的球。有吗？谢谢。对。徐龙啊，你不会摇来？完了吧？爆的。啊！这么冷，要等那个天气好。哎，可以。啊，把那个撇了嘛。对，来玩嘛咯，回来了，今年去。哦，也想也想。你不会了，等鸟都难养，那不会再来。来玩嘛。啊，帮我一个。哦。那我们俩。啊。没有价，有价。还没说价呢，够不够？上班的话，为什么不干呢？我在这个帮俺呢，我这个偷出来嘛，那边。老母有没有？那我不是奶奶，我是啦，等于说，那来什么呢？就是奶娃咯，来给你玩，来把表玩，啊，好表。冒烟，冒烟，哪里？哎呦，你把我弄的，那我在那里了。这玩好玩咯。那回来嘛？哇！看人家机长，看人家多久了？再怎么都对对对，那我回来嘛。对，今年我录了。
့ပီတီမီပါနေပါလေစော်လေးတွေဘာမှမကြည့်ဘူးလားဗျာတဲ့မြို့တော်တိတ်ပါပါလေကိုမင်းကိုတို့မှလမ်းကလေးတော့ဖားနေပါလေလမ်းခန့်လေးပါကိုခေါင်းခေါင်းကနေဈေးစင်းနေပါနဲ့ကိုမင်းကိုဒီဘွားစီလုံးနိုင်လောက်ပဲဖြစ်ပြီဒီဘွားစီလုံးနိုင်လောက်ပဲဖြစ်ပြီဟုတ်ပါဘယ်နှပန်းချလုံးကတ်ကြမှာလားဒီဘွားစီလုံးနိုင်လောက်ပဲဖြစ်ပြီဒီတိဘူးတူလည်းမေးဟုတ်ပါမိုးလေးတာဟုတ်ပါလေးကပေါ်မှာဟောက်မှာဝေးဟောက်ဟောက်မှာโอ้ตกว่าดีกว่าสิลงไหนลงไปชิฮะง้าวเนี่ยเลยอะลุยก็ไม่เกลออ่ะกูยะดูก็อ่านี่คุยไก่นี่ดูก็แหละดูก็แหละอ่านี่คุยไก่นี่อ่ะว้าโอ้เนาะเล่าบาเนี่ยอะลุยไม่เล่าจะบาเนี่ยนี่อ้านี่ดาล่ะกูนาลีมาเรียนดิเนี่ยอ้ากูมีมั้ยอ้าปอเต็มไปอ่ะนะไม่รู้ว่าคนน่ะก็ไปเจอมาทักจักมาล่ะไม่ตีอู้กูเลยจนกูเนี่ยก็ตุ๊กอ่าอะลุไม่เล่าบาเนี่ยตุ๊กเนี่ยเบี้ยก่อนเลยเบี้ยพอลุไปซะเลยဒီပြန်ထားပါအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဟုတ်ပါဘူးလောက်ပဲဆိုအဲ့လိုမက်မက်ကြီးနဲ့ပြက်မလားကွာမြန်ချီးသားပြီးကြည့်ရလားနောက်ပါနဲ့မနောက်ပါနဲ့ဘာအော်ပါနော်ဘာအော်ပါနော်ဟုတ်ကြကြာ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 น้ำมาไหมเอามาก็1 2ป่ะเนาะใช่ดีกว่าแล้วกว่าว่าผมก็ดีกว่าป่ะสวยได้สู้เลยมันน่องเนี่ยกูอ่ะมันน่องเนี่ยอ่ะมันน่องเนี่ยโอเคอ่ะเรามามั้ยกูตะเต็ดอ่ะนี่เออแล้วกูมิ้งกว่าถ้าลงเลยจะหมูรู้ป่ะแล้วถ้าผิดติดมาเลยมันน่องป่ะเนี่ยกูมันน่ะผิดอ่ะกูลักษณะมาเลยมันน่ะลักษณะมาอ๋อดีจริงโอเคโอเคกูน้องเนี่ยดูจิ๋วมะน้องโอเคโอเคตรงน้องสุนันซวยได้เนี่ยเดี๋ยวเราบอกให้พี่อ่ะตนามูซ้อนล่ะไปว่าอ่าเฮ้ยเฮ้ยจนเราพี่อ่ะตายงั้นอีกโกยมาชิมาชิมโหแม่ก็ซวยแล้วก้องไหวกว่าน่ะแท้กว่าแกหลูตีนี่ดิหนูตีอ้ายตรีดูผิดไปเนาะจ้ามินนี่ลุ่ยยะเนี่ยจ้องหนูดิโกยยะเลยเนาะซวยนะโหแม่ก็ซวยอยู่ญาณกะลีตะพั้นนี่มาดิลุ่ยท้องงาเนี่ยฮะไล่ดิฮะသိတော့ကိုလေးတို့ဖောင်းပါနော်စီလုံးစီလုံး2 3ပါလုံးတော့ရောက်ရဲ့ဒီကတော့ဆောင်းပါရဲ့ကိတ်တယ်လုံးတယ်အဲပြစ်မရဟာကဲစားပြီချိန်2 3ပါနော်စီလုံးတို့စားပြီနောက်ပါဘူးလို့နောက်ပါဘူးနောက်ပါလေမရင်းချင်းတဲ့កောင်နေတယ်မင်းတို့កောင်နေတုတ်တုတ်ရဲ့ကလာလေးလာတယ်လာတယ်လို့ဟုတ်တယ်ကိုကြီးရဲ့ဟုတ်တယ်ဟုတ်တယ်ဟောကိုအဲ့တော့ကိုကြီးကိုကြီးလာတခါလေးဘီယာကိုတိုက်လိုက်တာဘာလို့တိုက်ရလဲကျွန်တော်တို့တိုက်ရအောင်အလုံးမလာခင်ပါလို့အလားငါလေးတင်ရတင်ရရတော့မလာဟုတ်လားကြောက်လည်းရရတော့ကြောက်ကြက်ချက်ရရတယ်မင်းတို့ပေါ်လေဖဲကဖဲကဖဲကကောနားရဲကွမြန်နေတဲ့ကွ2 3ပါဆုတ်ပါလေနေပြီညဘုမနားတော့ကွာ3 3 all ano အဘေးဘာလေးပြနေရောဟာခပိတာနော်တဲလေးတွေပေးပါဟုတ်ဘူးဟာငါတက်တယ်ပြတော့လဲမင်းနဲ့လည်းညာလာတော့ပြီးခတ်ပြမပါလားအမင်းပြူးနော်အဲ့ဒီကတော့မတော်စရာမဟုတ်ဘူး။ဆားရမရှိဒါပဲညာသားမကပ်။အားလေးပေးမယ်ဒီ။ဘယ်လိုလဲ။ဒီချောလိုက်ကျင်းရမယ်။3 all ပါနော်။
ဆောင်းရုံနဲ့ခေါက်ကတာခေါက်ကတာကြောက်နေရမြောက်စောမခတ်ဘူးလားဟမ်မခတ်ဘူးလားတဲ့နောက်ပြလိုက်ပါဟုတ်ကွာဘယ်မှာရှိတော့တော့တော့ခဏဟေးကောင်းတယ်လို့ဒီမှာလေးတယ်ကွာကျွန်တော်တော့ကောင်းတယ်မဟုတ်ဘူးဟေးကောင်းတယ်တော့ဒီစီအော်တိုလေးဆဲပါတယ်ဟေးနားလေးမလွဲပါဘူးအဲ့ဒါအော်တိုကအဲ့ဘောက်ကြီးရမပါဘူးပြီးရောလားဒီဘက်စီလုံးနိုင်မပြောဘူးဒီမှာတည်ရော်မင်းအဆက်မပြောဟုတ်ကဲ့ကိုပြီးအောင်စောင့်ကြည့်ပါဒီဒီမှာလည်းအဲ့လိုပြောရတော့ဟုတ်တယ်ငါတော့နားလို့ရတယ်အဲ့ဒီကကြီးဆုံးမနိုင်မယ်ဆိုတော့ရှိုးနေခါနေမခါနေဘူးဒါတော့ပွဲပြီးရင်စကားပြောမယ်နော်တတိယပြောရအောင်ဘုရောစီသူထိုင်လို့အိမ်ဒီမရဘူးလားကျုပ်ကလည်းချက်ပြောရတာလေကျွန်းလူကပြောပြလို့ပါနောက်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 ဝေးပါနော်ဒီကွင်းကတစ်ဖက်နဲ့ချင်းတစ်ခုလေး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 လေအဲလူပြိုစတော့မင်းတို့လုပ်ပေးရအောင်။ကိုမြပြူ။ဒီလိုတိုင်းအောင်။ခိုင်ခွဲမပါဘူးလား။မွားဥွယ်ဒီ။ဒါခိုင်ခွဲမပါဘူး။ဒါစကားပြောတာ။ကဲအော်တိုစားပဲနှလုံးဝေးပါနော်။ဒါမှငါတို့တည်တော့မယ်။ 3 over ပါ။အဲ့ဒါမပေးနဲ့။ဟာပေါ့မှာကခွလီလိုဘယ်လိုဘယ်မီးရမှာသူ့ဘာလို့ဘင်းကြီးကတော့ကြည့်ရဲကိုရဲအော်ကြည့်ကြကြည့်ကြပါလားဟုတ်နော်မျိုးလုံးမျိုးလုံးကြာကြည့်တော့ဆီကျွန်တော်ကကျွန်တော်မိတယ်ဆိုမိပါဘူးရမမိဘူးမရဘူးလိုက်လွတ်နေကောင်တလွဲ့လွှင့်ငါပြောရမှာစီလုံးရိုင်နေချင်းစားပဲကိုစားပဲချင်းတီးဖို့ပါကိုပဲကြီးကမဆုံးသေးဘူးလားတဲ့ဩကိုပဲကြီးကျမ်းမကြီးပြန်ကောင်းလာပြီလို့ဟိုတနေ့ကလင်ငန်းပြစ်တာပြန်ကောင်းလာငါ့ကိုမမကောင်ရလိုက်တယ်မတရားမသိတော့ကောင်မသိမကြီးလို့မကြီးလားเฮ้ยเอาละวะเอาคลีลีล่ะไอ้โคออ่ะเนาะ4รอบ3รอบมีเนาะเดี๋ยวจิก็ပြောอยู่ว่าชาวดาเว้ยลูกฮะเดี๋ยวจิก็ชาวดาเว้ยแหละบาเล้งเสียทําลีเว้ยลูกเสียแม้งอ่ะแต่โตลงนี่เลยเอาอีกเลย4รอบไม่ทินเนี่ยงาดาอะยုံเนาะยုံเนาะเต็มมัดดาริโดดยัดดาอะเล่มัดเล่มัดดูบาเนาะကဲနောက်ကိုတလုံးထောက်ထားတယ်ဟေးဟေးရကြည်ဆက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 ်ဟောငါကြီးမင်းကိုကဲဖိုးအောင်ပါနော်စားပြီးချိန်ဖိုးအောင်ဆောက်တာအကျင့်နေတော့ထားနေရတယ်တော်ကီကောင်းအပြစ်ပေးရအောင်လောက်လာဟေးအာမေးရတယ်အမေးရတယ်လာအောင်ပါလာအောင်ပါဟာဟေးဟေးမင်းနာမနော်ခလီတို့နေရာကိုမယူတာနေရာလိုက်ပြီးပါပြီပြတော့တက်ရှိရတော့ကိုကြီးဟုတ်တယ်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 ဘယ်ဒီဘွားနည်းနည်းနေချင်းကကြီးကြည့်ကောင်းတို့ကကြည့်ကောင်းကျွန်တော်ကကြည့်မကောင်းဘူးဗျအမင်းနဲ့ကလောင်းမှာလေညို့လေကြော်ကြီးကတော့ဒီမြန်မာတရားဆိုင်မှာပြန်သေးရောင်းမြောင်တော့ဘယ်ကြီးမဟုတ်ဘူးကိုလောက်ချစ်တယ်ကိုလောက်ဘယ်ကြီးအဲ့ဒီကားလေးရမိလည်းရကြည့်ရမယ်လို့ရကြည့်လို့ပြောတာကျက်စစ်ဖို့ပါနော်ဘယ်ကနေကမင်းတတိကအဲ့ခန်းကြီးအဲ့ဒါဘယ်ကနေကဘယ်ကနေကတော့ပြန်လာတယ်အဲ့ခါနေမင်းတက်တက်လုပ်လေကိုရှေ့ကနည်းနည်းဖေးကြပါဟာဟာဝါတိုက်ရကွာမရှိဘူးအဲ့ဒါကိုပြန်ပြန်လိုက်နေစီတုံးတော့ဘယ်လိုမှရောစီလုံးစားပင်ပေါ့မှာကွာဘုမဟာနဲ့တော့ဒီအော်ရစားပင်ပေါ့ကွာကိုရကတောင်းလိုက်တိတ်လိုက်တောင်းလိုက်ဟာကိုရလာတယ်မှာဟုတ်ပါရောဘေးကြီးကလူမဆွဲကြဘူးကိုရေတို့ချင်းချင်းမဆွဲတာလို့အဲ့လိုမျိုးဝက်ပြေးတော့ဖြေပေါ်မှာကောင်းပါတော့တင်းရခလိကောင်းပါတယ်ချင်းကက်တယ်ဗျာမကတာဖိုးစစ်နာနှစ်မှတ်ပဲပါတယ်အဲ့ကောင်လည်းဆာပြပေါ့မရှိတော့ဘူးအခုကြီးဆွဲတော့တော့တော့နိုင်ရှင်းနည်းနည်းလားနည်းနည်းဟာရှစ်တော့ရမှာလားရှစ်ဘယ်ကဘယ်ကခွဲလို့ဘေးလာချင်းကိုချီပါမရလားဘေးလာဘေးလို့လားဘာလို့မရတော့လဲ
ဘလို့ဘလို့ဘလို့တဲ့တော့ဘာလို့တော့ဘာလို့တော့ပြည်များတို့ကနည်းနည်းလေးရေလိုက်တော့မကြီးရေမိုးအေးတယ်ရအောင်စော်ရကိုရအားနားရဲလို့ဘောက်ပွဲဆိုင်ငါးလောက်မနဲ့မလောင်းတဲ့ကိုပထမပွဲကပြိဿုံနိုင်ပြီပါရင်လက်ကင်းပြပါတော့လက်လိုက်မချပဲဟာလာပဲလို့အော်ဂျိုရတာကဝဲလေကိုလုံးဝဲလေဒီလုံးဝဲလေဒီလုံးဝဲလေဒီလုံးဝဲလေဝဲလေဝဲလေဆယ်လေးဆယ်လေးကျဆာပင်ဖိုးပါနော်ဆာပင်လည်းပေါက်တယ်ဆာပင်ဆရာလည်းပေါက်တယ်ဆာမဆုံးပွဲဆရာကောင်ဒီပြည့်နေရတာတခါလေဝဲလေဟာကောင်ဒီလုံးမီလုံးခလာဟေးမီလုံးကလာလောင်းလောက်ကွာလေးလုံးချွေးပဲလောင်းလောက်ကွာဒီမှာတော့တော်တော်ဆုံးသွားတယ်ဒီလိုလောင်းကလောင်းနဲ့အိတ်ဖိုးပါနော်လေးမှတ်ကွာမင်းမကွာမင်းကူညံ့တော့ညံ့ဟုတ်တယ်အဲ့တလုံးထောင်းလိုက်တာညံ့သွားတယ်မညံ့ဘူးလားဝင်ကလာဟိုကောင်ကောင်းမပေးတဲ့အချိန်ဝင်ကလိုက်ရဲ့ဘာနှလုံးတော့ခင်ဗျသူလည်းပဲနှလုံးတော့ဟုတ်ဘူးမကြပြေးပါကွာလေမရှိရဘူးဟဲ့ဟိုတို့စားပြီးခေါင်းနေလို့ဟိုတို့စားပြီးခေါင်းတာမာလူကမရမအဝေးကြီးအဝေးကြီးအဝေးကိုအဝေးနဲ့ခါမယ်လို့လူစီနိုင်ဖို့ကနော်ဝင်ပါလားဟမ်ဟာဝင်ပါလားအဝင်းကိုဟမ်မင်္ဂလာတောင်းပေးရအောင်ဝင်ကိုဟာဝင်ကိုမင်္ဂလာတောင်းမာဟာဒီပေါ်လာဒီပဲဆူစစ်ဆူစစ်ဖိုက်တင်းဘယ်မှာကောဟိုကောဟိုကောနေနေဟိုကောအမှန်နေမှာဖတ်တဲ့ကောင်ဝိတုပါသေးတယ်အေးမင်းကကူတိုးနေမလားနဲ့ရေထဲအစင်းပြီးတော့ဒီကူတွေကလည်းရှိအောင်ကြည့်တယ်ဟိုနိုင်ငါမကြည့်လို့ဆိုတာမကြည့်လို့ဆိုတာမကြည့်လို့ဆိုတာပြီဆိုရင်တင်းတော့ပြေးတာဒီဘက်ပြင်ပြန်မရမယ်မိုးအဲ့လောက်ဆိုရမှာမကောင်းတော့ဘူးဟုတ်ရောဆောက်မယ်ဘုန်းကြီးတော့ဆောက်မယ်တင်းတော့ပြေးနိုင်မယ်လေအမတ်နိုင်တယ်နော်နိုင်ဖို့ဖြစ်နေဒီကတော့ဘာလို့ဘာလို့နည်းနည်းနဲ့ဆက်ရမလဲ။အမကွေးရတယ်။ညီညီ။တော့ဖိတ်ပါ။နိုင်ခိုးပါနော်။ဟုတ်ကဲ့ဂျာကြီးကြာတယ်ဒီစီစီလက်ဖိုးပါတော့ဟုတ်တယ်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 ဟုတ
စီစီစီကိုမကိုခါလာတိုင်းဘာပြောပြောခါပြီးတော့ကပိုးလက်ပါတော့ဘာမပြနိုင်ဘူးလားမင်းကခေးရမ်းကတော့ခေးတော့ဆန်တာလားလိုက်ဟဲ့ကဲကဲစီစီကဲအားလုံးပဲဆက်နေကြပါဦးစီတော့ကောင်းပါပြီလက်ဖိုးပါနော်ဝင်းဘွားဝင်းလို့ပြောရင်ဝင်းလို့ရပါဘူးဟိုကလည်းမင်းကြီးကမရောပြလာဘူးနဲ့ဒါတွေကငါကြည့်ပြတာအားလုံးယူပါလားတရားတယောက်တည်းကမိုးပေးပါလားဆံဝတ်ထက်တာအဆုံးနေစီစီလာပေးလိုက်လက်ဖိုးပါနော်ကဲအမပါလိုက်ကြည့်တာဒီမပေးခေါ်ပါမောင်ဘူးကိုတို့ကြီးဈေးသွားတာလားကိုတို့ကြီးကိုဝေးကိုဝေးကိုဝေးဆရာကလောမပြီးပါကျွန်တော်ထက်လာပြီးတော့ခိတော့ကျွန်တော်တို့ကတဝက်ယူရမှာတဝက်ယူရဟုတ်တယ်တဝက်တော့ပြရမယ်လည်းဘောကနော်စီလုံးစားလို့ပုံနှစ်တရာတော့မပေးနိုင်ဘူးအဲ့လိုနေတယ်ဘာခါရတယ်ဘယ်တရာတော့ဘူးခလုံးဘူးရတယ်ဒါဘယ်လိုလဲမောင်ရောင်းပိုင်းနဲ့ကန့်နေတာလို့ဆက်ချပြီတော့ပါအော်တိုမီရာဒီအဲ့ဘာကြီးခဲ့တာဘာကြီးငါအညာပါတာဒီပလန်ကမီးတော့မီးတော့ငါနဲ့ပြေးတယ်ဆော့ဆွဲအောင်နဲ့လာဆွဲတာဒီငါနဲ့ပြေးပြရတယ်ဘိုးမတို့ကြောက်ပါဘူးကြောက်တယ်မဟုတ်လားဘယ်ဘက်ပါသွားတယ်ပြီးတော့ဘာကဲကိုကိုဝမ်းမှာနော်လေးမှတ်တမတ်ဒီကြပါလားကဲခွေးလေးတို့ရောက်လာပဲခင်ဗျာရှင်ကွာရောက်လာရောက်လာတောင်းပါဟဲ့ကဲရောက်လာရောက်လာမယ်ဖိုက်ဝမ်းမှာနော်ငါးမှတ်တမတ်ဒီလိုမျိုးမင်းပြတ်တော့စောကြတယ်အပေါင်းပါပဲအပေါင်းပါပဲစီလုံးပုံစံပြတ်ဘယ်လိုမှမပြောတာလေတောင်းမလိုက်နဲ့လို့ပြောကဲ1 5ပါနော်စတမတ်ငါမတ်ဒီကမိမလဲဖိုက်ဝမ်းမနော်ဟာကောင်းပါ යි ကွာဟိုတို့ကောင်းပါလားအဲ့လိုနေတာပေါက်လို့ရတယ်ဟောဘောမရှိဘူးဖိုက်ဝမ်းမှာတော့ငါမစတမန်နဲ့အကျိနဲ့ရှင်ပြိုင်နေမိုးလေးလေးတွေမှာတုတ်ကြီးကပါလာတယ်တုတ်ကြီးပါကိုရိုးကြီးဘီယာတောက်နေမှာပါဟာကတ်စီလောရတော့နော်ဘရော့တက်လာလို့ခေါင်းထဲမှာထိုးချလိုက်ကောင်းပါနော်ဖိုက်ဝမ်းပါနော်ငါးမှတ်စတမတ်မိုးလေးဖိုးဖိုးလေးနဲ့ကာသမားကြီးကြိုက်ပါဝင်းဝင်းပေးဝင်းဆုံးတော့ကျောင်းထက်လာပြီးတော့မရောမရဘူး။ဟာ။ဟိုကောင်။ဟာ။အော်ရှင်းပါ့။အော်ဒီပါ။အဲ့ဒီ။ရှင်းဝဲဆောင်မှာရှောင်းပါညော။ပုံညာ။ဟာ။ဝါတော့ရှင်းဝဲလာကြည့်လာလာ။ကြည့်လာကြည့်လာ။နေပြီးကိုရှင်းပါရဲ့။ဘယ်လိုဝဲပြောင်းမလဲ။တင်းတာဝါးတင်းတာ။ပြီးတယ်မပေးဘူး။ဆက်သွားပြောင်းရှင်းပါရဲ့။
လာရေးလာတော့ဘူးမကောင်းလေဝါဖိုက်ပါနော်စက်တမန်ငါးမှတ်ကိုချင်းအောင်ပွဲလိုက်မလွင်လာမလွင်ဘူးကိုဘယ်ဘယ်လွင်လာလွင်နေတယ်နဲ့ဘယ်သူလွင်လဲမဟုတ်တိုင်ထိမှာကိုချင်းအောင်ခတ်တယ်ဆယ်ဝန်ဆုံးပြီเนาะไอ้หนูว่าแม่หลุมไม่เหมือนเออตัวว่าเลยตัวเนี่ยตัวนั้นตัวนี้แกไฟ2ป่ะเนาะ9 มา Savage Pike 2 man, I'm a cinema. From my word, things are online, you know. Like in on game, like I think. Do you have a man name? Java, six, you are not Tom Matt cinema.มาสมาสมาโคตรเดียวอีกไปดิบาเตียวกันเนาะพี่อ่ะนี่ป่วยเปลี่ยนชื่อมั้ยคัดได้ป่วยชื่อจริงป่ะแล้วก็เทียนอยู่ครับก็ซาวิเฉยมาสนมาช่องมาหึกูปานังกะละตาเลยมาจิบมาตาฟาเนี่ยซาบิก่อนนะပေါ်မှာတော့စားပြီးဟိုတို့စားပြီးအဲကိုကြီးကကိုသွောင်းပြောပါနဲ့ကာမငါနဲ့တော့ကိုသွောင်းပဲကိုသွောင်းဟေ့ကိုသွောင်းကမ္မငါလဲတော့ဘွေဘွေဘွေမင်းကအလောက်ကုန်ပြီပေးတိုင်းပေးတိုင်းအာဒီကမေးတာမဖြေဘူးတဲ့ဘာမေးတာလဲမေးတာကစလေးမဲ့6မဲ့ပါနော်哎哎丹亞飄了西路的龍街嘛我不弄贏我去我去ဘာမပြောပါဘူးလို့သားညီညီလေးနေတာပါကိုတို့ကလေစစ်ပွိုက်ပါကိုချောင်းကိုချွန်ရံပွဲလိုင်းမလွင်ဘူးလားတဲ့မေးနေကြဘယ်လိုလဲကိုချောင်းပွဲရှိလားရှိတယ်အာရှိပါတယ်ဟိုဝက်ကြီးတိုင်ပေးပါငေါတုတ်ကြီးမှာစီတော့မစီတော့နေပါဘာလို့လဲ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 
好，等等，好，你上不来，上不来，别就，哎，啊，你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 ，啊
တို့ဒီမှာမုံမိထားတော့ချွေးပြန်နေတယ်အကူတဲတော့ဘွယ်မရှိဘူးလားတဲ့ဒီကိပေါတူနဲ့ဟာပေါတူနဲ့သွားတော့နဲ့ငါတင်ငါဘွယ်တူဟာဒီပြေလို့ရှုံးပြီလို့ရှုံးပြီအားဆိုဟုတ်ပြီဟုတ်ပြီနိုင်ဦးအားဆိုတော့ပြန်လေကဲတပွဲတပွဲတေးကြပါနော်အားလုံးပဲမင်္ဂလာပါလို့ကုညာကလပ်ပါပဲလိုက်လည်းမလို့လည်းပါနောက်ပွဲရတော့အော်ကိုချုံရအောင်နဲ့